Minglaba Nokobato, Bible study of me, Layo Pijare of Sidan Piashe, Tinye, no, ah, Payan Mimoro te, Sosos is it doing, Japi, Sosos is the county Mingla Piashe up, Tain Payashi Poo and Deb Piashin Don Lamasi. Amen, Don Lamasole Yong Chibare, Ballas and Janoko Gore Piashin D. Tuko, Kokwe, put Chiman put to our karma. Kaunchi Mingla payment so that Yong Chit and the long done and the Kokwe boy and that need the top Piashim Chite. So Piashio think Kokwe boy and the thing a chain I think. Pay a yari for my Piaga, Pianpima. A chu pume sorale, Yong Chibare. So no Kokwe Piashin, the attention of Yapit, the local dealer, did a Piashim Pibare. No, so that, ah, the two Nico Mama at the day, you know, me and Tuyare, Piashe Chizro Chimambare, no? Hopi, so. I took out John Nocobado Lila, and so pick it up, Baka, ah, Bajam Pio Dale, Sura, you know, Pian Mime look pure, no? Gauss in the, a Jawiari, my Pioke, I in so, you know, Pian Mime look, you know, Pian Nui, I'll not your Pioros are Shibare. Or in us, PK Bagatro Bate, less or Chimondo, Ateta, Atesim Basore, Council National, Sunui Tuare, Lila Tuare, Sura Nambate, Tocheka Bale, Chimanja Babusile, I meet that team, the Yang, or the Volcano, no? Yanta Winchide, not Tom of Jova, Ulu, no? Okay. Hobby, so number three of Balesu in Chimwan Chinga, Mana and Noku, Base City. Hold on, no? Now number Nika Bale. Hello. Who are, hala? Who was Ali? Okay. Chimwan Chinga, Babisile. Chimwan Chindi, Bea Ladale. So no ma lare, look your body. Hobby, no? So, no can you lare, grow a touch at tongue with no toy on. Chimon chinga, bale swing, winning ye, well, loom pity, so don't nale bupite, he shy out, chowset it. A pine yet tongue with the cello to know to what you are, no? Nene, a chelady, nene mia, did a pity to turn on nene, mimian lit tome, mimian lit, you know, like a busy jimare. He shy out, chowset it. A pine yet tongue. Simata, Nito to Zio Mutar Opu seeing ye, Pia Ayanai, Pound Tarapu. One Nature Yanai, one Miao Chin Si, Nung Edo, Say the Bo Ayanai, Chimuan Chi Awatazaku, Turo A, Pace Jing Alakanga, Kusilo Domubi. Amen. So, Edipa me, Nambati Bale, Pia Ayanai Bale, so in Pound Tarapu, hold on. Pia Ayanai Bale, Bound the Rapun, now the Kua, say Mata, Nidua Chitra Bale, one Miao Chin, see. No, now the Kua Bale, but the Kutuya, there's a Leland Time Mind Chit to it. Chimon Chin, a Wutazaku, Pide, Lopiataka, so even Kilitano, Yashi Chiapi, Piashin, Lele, Pide, a Yatunku, a Champite. How do you know? So, Bari Lele, Pile, Pia Ayanai, Namati Bale, Bound the Rapu, Namane. Number one, one nature, a yanai, one miao chin, see. Taniapi, edaka, see pide, tashinto, winning dogule, bonsona, pidagutino, nalebu pide, but now the quabale, so do, new edo, say the bo a yanai, chimwanchi, a wood the salo, pure pide. Amen. So do, chimwanchi, a wood the sa, tenoroku pide, Taniapi, Eddie, I don't know, Padro, less Rotano, winning to Amieta, Wissing Yame, Woodlum Pides Rotano, a champion Matayam. Amen. Amieta and Timataba, Chimon Chabale, so we winning a dread, Amieta and Wissing Yare, Woodlum Pides Rotano, Nalepo. Be Adole, Leland Time Mining a dread. Hope you know? Leland Time Miners with Miamia Chimon Pobe. Amen. Amen. So, Leland, time my lotim, malum yaw da mobu, lum yaw pita pite, etin lum yaw de yaw, Leland, time my chavisata, now shepi watero atetama di ayapi. So, one yaw chim machido the lum yu tuka,
ပုံဖမ်းပြီးမှကျွန်တော်တို့လိန်လည်လက်ဖျက်ချင်တာဖြစ်တယ်ဆိုတော့ကျွန်တော်ဘယ်လိုရင်ဆိုင်တုံ့ပြန်ရမလဲဆိုတော့ချီးမွမ်းချရဖြစ်ကျွန်တော်ပြန်လဲတုံ့ပြန်ဖို့ဖြစ်တယ်ချီးမွမ်းချင်းဝတ်လောကမြေတန်းဝတ်ဆင်ဖို့ဖြစ်တယ်ဆိုတော့ကျွန်တော်နားလဲဖို့ဖြစ်တယ်နံပါတ်၄အချက်သွားရအောင်သောချက်၄ချီးမွမ်းချင်းဒီယုံကြည်သူအားခရစ်တော်ဤအောင်ပွဲထဲသို့ပို့ဆောင်တယ်ဟုတ်ပြီနော်ချီးမွမ်းချက်ပါလေခရစ်တော်ဤအောင်ပွဲထဲသို့ဘယ်သူပို့ဆောင်လဲယုံကြည်သူဖြစ်တဲ့ကျွန်တော်တို့ကိုပို့ဆောင်ပေးတယ်ဆိုတော့ကျွန်တော်နားလည်ဖို့ဖြစ်တယ်ဆိုတော့အောင်မြင်ခြင်းတော့ပို့ဆောင်တာမဟုတ်ဘူးနားလည်ဖို့ကအောင်ပွဲစီကိုပို့ဆောင်တယ်တနည်းအားဖြင့်အောင်မြင်ခြင်းကတော့ဘယ်သူကျွန်တော်လောက်တာမဟုတ်ဘူးလေဟုတ်တယ်နော်အောင်မြင်ခြင်းကကျွန်တော်လောက်လို့ရတာလည်းမဟုတ်ဘူးကျွန်တော်ဒီရရှိထားတဲ့ဘုရားခင်ပေးတဲ့ဒီအောင်ပွဲအောင်မြင်တဲ့အရာတွေမှန်တယ်ဘယ်သူလောက်ဆောင်ပေးလဲဆိုတော့ယေရှုခရစ်တော်လောက်ဆောင်ပေးတဲ့အရာဆိုတော့ကျွန်တော်နားလည်ဖို့ဖြစ်တယ်ဟယ်လိုတခါလေကျွန်တော်တို့ကကျွန်တော်ကိုယ်တိုင်အောင်မြင်ခြင်းလို့စူးစားတဲ့အရာတွေရှိတယ်။တကယ်အောင်မြင်ဖို့အတွက်ကျွန်တော်တို့ထပ်ပြီးစူးစားနေစရာမလိုနော်။ဘာဖြစ်လို့လဲဆိုရင်ခရစ်တော်ကသူ့အောင်မြင်ခြင်းကိုရယူပြီးသားဖြစ်တယ်။သူရယူထားတဲ့အောင်မြင်ခြင်းလိုအပ်တဲ့အရာမှန်တမျှလိုအပ်သောအဖို့ခမှန်တမျှကိုသူကပေးထားပြီးသားဖြစ်တယ်။ Okay?ပေးထားပြီးသားဖြစ်တယ်။သင်အတွက်ကျွန်တော်တို့ယေရှုခရစ်အဖို့အခမှန်တမျှပေးခဲ့ပြီးပြီ။ဆိုယေရှုပေးခဲ့တဲ့အရာတတိယဖြစ်ယေရှုရရှိတဲ့အောင်မြင်ခြင်းကိုကျွန်တော်ဘာရလဲဆိုတော့သူယေရှုခရစ်တော်ရဲ့အောင်မြင်ခြင်းတဲ့မှာကျွန်တော်ပါဝင်လိုက်ခြင်းအဖြစ်ခရစ်တော်အောင်မြင်တဲ့ကဲ့သို့ကျွန်တော်အသက်တာထဲမှာခရစ်တော်ရဲ့အောင်ပွဲခံတဲ့ကဲ့သို့ကျွန်တော်အသက်တာမှာသူအောင်ပွဲကိုဝင်စားပြီးမှခံနိုင်ရတော့အခွင့်ဘုရားရှင်ပေးထားပြီးသားဖြစ်တယ်အာမင်ခရစ်တော်ကမိမိအသက်ခင်ကယ်တင်ပိုင်ရှင်ဖြစ်တင်ယုံကြည်လက်ခံထားပြီဆိုရင်အဲ့ဒီအောင်မြင်ခြင်းကတင်ရရှိပြီသားတနည်းဖြင့်တရားအောင်မြင်ဖို့ထပ်လို့ဆရာမလို့တင်လို့ဘာတစ်ခုပဲရှိရဆိုတော့ခရစ်တော်နဲ့သူအောင်ပွဲခံဖို့ပဲတင်နေကျွန်တော်မှရှိတာဖြစ်တယ်လို့ဆရာကအဲ့ဒါပဲအာမင်ဆိုတော့အောင်မြင်ခြင်းနဲ့အောင်ပွဲကအရင်သူ့ရဲ့အတိတ်ပဲလဲကြွားချတာဖြစ်တယ်အောင်မြင်ခြင်းကယန္တုကိုအောင်မြင်ရစစ်နိုင်ခြင်းလဲဖြစ်တယ်တနည်းဖြင့်လုံးဆောင်ရတဲ့အရာတွေရှိတယ်ပေါ့နော်ပေးရတဲ့အရာတွေရှိတယ်ဆိုတော့ဒီကျွန်တော်ကယ်တင်ခြင်းရဖို့တနည်းဖြင့်ခရစ်တော်ဖြစ်ကောင်းချီးမင်္ဂလာအလုံးစုံခံစားဖို့ကျွန်တော်ဘာလုပ်လို့လဲကျွန်တော်ဘာမလုပ်စရာမလိုတာခရစ်တော်လုံးဆောင်ပေးခဲ့တဲ့အရာကိုယုံကြည်ပြီးမှခရစ်တော်ကျင်းပတဲ့ဒီအောင်မြင်ခြင်းပွဲတော်မှာကျွန်တော်ဝင်စားပြီးမှခရစ်တော်နဲ့တူအောင်ပွဲခံလိုက်ယုံပဲအာမင်နားလည်မလဲကျွန်တော်ယုံကြည်တယ်နော်အောင်မြင်ခြင်းတဲ့အောင်မြင်ခြင်းတဲ့ပုံပြအောင်မြင်ခြင်းကဘာလဲဆိုရင်အောင်ပွဲခံခြင်းကိုဖြစ်စေတယ်ဆိုတော့ကျွန်တော်နားလည်ဖို့ဖြစ်တယ်အောင်မြင်ခြင်းကလှုပ်ဆောင်တဲ့သူရှိတယ်ဒါပေမဲ့ကျွန်တော်တို့အောင်မြင်ခြင်းကျွန်တော်လှုပ်ဆောင်စရာမလိုဘဲနဲ့အောင်ပွဲခံနိုင်ရတော့အခွင့်ကိုဖခင်ရှင်ကပေးတယ်အောင်မြင်ခြင်းရဖို့ကျွန်တော်လှုပ်ရဆိုရင်ကျွန်တော်မအောင်မြင်နိုင်ဘူးနားလည်မယ်လို့ကျွန်တော်ယုံကြည်တယ်တင်လှုပ်တယ်ဆိုရင်တင်အောင်မြင်မှာမဟုတ်ဘူးကျွန်တော်မလှုပ်နိုင်လို့ယေရှုခရစ်တော်လှုပ်ခဲ့ပေးတာလေကျွန်တော်လုံနိုင်လို့ဆိုကျွန်တော်လုံရမှာပေါ့ဒါပေမဲ့ကျွန်တော်မလုံနိုင်မန်းကိုဖျားတီလို့ယေရှုခရစ်တော်ဖြစ်သူအရာကိုလှုပ်ဆောင်ပြီးမှကျွန်တော်တို့အောင်ပွဲတဲ့ကိုဝင်ရောက်ပြီးမှခံယူရတော့ခွင့်ဖျားရှင်ပြီးတယ်ဆိုတော့ကျွန်တော်တို့ကိုဒီနောက်ကဘတော်ဖြစ်ကျွန်တော်နားလေစေခြင်းနဲ့ကျွန်တော်ဒီအရာကိုအဓိကပြောချင်တာဖြစ်တယ်တနည်းဖြင့်ယေရှုရရှိတဲ့အောင်မြင်ခြင်းမှာကျွန်တော်တို့အောင်ပွဲခံဖို့ပဲဖြစ်တယ်နော်ညီကောင်မတို့အောင်ပွဲခံတော့တက်တာဖြစ်ဖို့ဖျားရှင်ကောင်းချီးပေးပါစေအာမင်အောင်မြင်ခြင်းရဖို့လှုပ်ဆောင်တဲ့အခြေအနေတွေကျွန်တော်ဖယ်ရှားရအောင်ကျွန်တော်အသက်တာထဲငင်းပယ်မယ်ဆိုခရစ်တော်အဖင်ရရှိတဲ့ဒီအောင်မြင်ခြင်းအောင်ပွဲခံခြင်းပွဲတဲ့တော့ကျွန်တော်အောင်မြင်ပြီးသားဖြစ်တယ်ဆိုတာကျွန်တော်ယေရှုခရစ်တော်ယူတင်ဝတ်ဆောင်ချက်ဖြစ်တဲ့တော့အောင်ပွဲခံတတ်တော်တက်တာဖြစ်ဖြစ်ရှင်ကောင်းချီးပေးပါစေအာမင်ဆိုတော့နောက်တစ်ခုဆက်သွားမယ်တော့ချက်နံပါတ်5ကိုသွားရအောင်နော်တော့ချက်နံပါတ်5မှာတွားခင်မှာကျွန်တော်ဒီအောင်ပွဲခံလိုက်ခြင်းအဖြစ်တနည်းအားဖြင့်เนาะဒီအောင်မြင်ခြင်းနဲ့ပတ်သက်ပြီးမှာရှင်ပေါလုကခိုင်းနိုင်ထားတဲ့အရာရှိတယ်။ဘာလဲဆိုရင်ယောမသူတို့ခက်ကယောမအင်ပါယာအုပ်ဆိုးတဲ့ကက်ဆိုတော့ယောမအင်ပါယာခက်မှာအောင်မြင်ခြင်းရတဲ့သူဂုံပြုတ်တဲ့အရာနဲ့ခိုင်းနိုင်ထားတဲ့အရာရှိတယ်။တနည်းအားဖြင့်သူတို့တိုက်ပွဲမှာနိုင်ပြီးမှာပြန်လာတဲ့ခါမှာဘာလို့လဲဆိုတော့မြင့်ရထားနဲ့အဲ့ဒီအောင်မြင်တော့အောင်ပွဲရတော့စစ်ဘူချုပ်ဖြစ်ဖြစ်ပေါ့နော်တယောက်ယောက်ပေါ့နော်အဲ့ဒီဥစ္စာကိုသူတို့ဂုံပြုတ်တယ်မူးမတ်တဲ့ဂုံပြုတ်တဲ့ခါမှာစစ်ယထာစစ်မြင်းကာထားတဲ့ယထာနဲ့သူ့ကိုအရှိမသွားစေတယ်ပြင်သူ့ရဲ့အနောက်မှာဘာတွေလိုက်လာလဲဆိုတော့
ရန်သူကိုယ်တို့အောင်မြင်တဲ့အရန်သူတွေတနည်းဖြင့်စစ်သုံးပန်းတွေကိုအိမ်မြင့်ရထားနောက်ကနေသူတို့အာတန်ကျူးတွေနဲ့ခြီးပြီးမှဆွဲခေါ်လာတယ်။ဟုတ်တယ်နော်အဲ့ဒီဆွဲခေါ်လာတယ်သူတို့ရဲ့မြို့တွေသူတို့ရဲ့နိုင်ငံတွေပြန်လာတဲ့ခါမှာအဲ့လိုဆွဲခေါ်ပြီးဝင်လာတဲ့ချိန်ဘာလို့ရလဲဆိုတော့ဒီအရာတွေအစိုးရကတနည်းဖြင့်မူမတ်တွေကစစ်မတိုက်ရတဲ့အဖွဲ့ပေါ့နော်စပွဲမှာထိုင်ရတဲ့အဖွဲ့တွေကအာကျိုးဆူချင်းကိုပြုတ်လို့ရတယ်တနည်းဖြင့်ပွဲခံပေးရတယ်ဆိုကျိုးဆိုကြတယ်အာဒီမြို့ရွာတွေသူတို့မြို့ပေါ့နော်ရင်တော်မြို့တွေသူတို့တိုင်းနိုင်ငံတွေအာအစိုးရရုံးပိတ်ရက်တွေကြီးညာပြီးမှတမြို့လုံးကအဲ့ဒီအောင်ပွဲရတော့သူကိုကျိုးဆိုပွန့်သွဲအချိန်လေးသူတို့အာပေးရတယ်တနည်းဖြင့်အဲ့ဒီအောင်ပွဲခံတဲ့သူကိုဘန်ကုန်တီနဲ့ဂုံပြုတ်ပွန့်သွဲစောင့်ကြိုတယ်ဘန်ကုန်တီဆွတ်တဲ့ဂုံပြုတ်ချင်းတွေပေးကြတာဟုတ်တယ်နော်ကျောအာရုပ်ရှင်တွေထဲမှာလည်းကျွန်တော်မြင်ဖူးမယ်လို့ကျွန်တော်ယုံကြည်တယ်ဆိုတော့အဲ့လိုမျိုးလုပ်ရတယ်ဆိုတော့တင်းနဲ့ကျွန်တော်အသက်တာကအဲ့ဒီအောင်အဲ့ဒါကယေရှုကိုပုံဆောင်တယ်တနည်းဖြင့်ယေရှုကိုသူကအရှိန်မှစစ်မင်းယထာတွေကထားတဲ့ယထာလုံးထဲမှာသူ့ကိုထိုင်ပြီးမှမတည့်ရတာဖြစ်ပြီပေါ့နော်သူတို့အာအီဂျစ်ကားလဲဆိုတော့မတည့်ပြီမှသူတို့သွားတာကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒီသွားတဲ့အချိန်မှာတမျိုးလုံးကမြို့တူမြို့သားတွေအုံအုံကျွတ်ကျွတ်နဲ့သူကိုဂုံပြုတ်တယ်ချီးမြောက်ကြတယ်ဆိုတော့ကျွန်တော်နားလဲရတယ်ဆိုတော့အဲ့ဒီသဘောနဲ့ဘောလူကခိုင်းနှိုင်းပြထားတာဖြစ်တယ်ဆိုတော့တနည်းဖြင့်တင်းနစ်ကျွန်တော်ကဘယ်အနေဘယ်အခန်းကဏ္ဍမှာပါဝင်ရတယ်လဲဆိုတော့အဲ့ဒီအောင်မြင်ခြင်းရသောစစ်တကြီးတနည်းဖြင့်ယေရှုခရစ်တော်စီးတဲ့မင်းယထာလုံးထဲမှာခေါ်ဖိတ်ပြီးမှအတူတကွအောင်ပွဲခံဖို့ဟန်ဖိတ်ခေါ်ခြင်းခံရတဲ့အတ္တတာနေနဲ့ဘုရားရှင်ကကျွန်တော်အတ္တတာကိုမြင်တွေ့သိရှိနားလဲသိခြင်းသာဖြစ်ပါတယ်။နားလဲမလို့ကျွန်တော်ယုံကြည်တယ်။တနည်းဖြင့်တင့်ကိုအောင်ပွဲခံသောချီးမွမ်းချက်ပါလဲဆိုရင်တင့်ကိုအောင်မြင်ခြင်းထဲမှာကျင်းပတဲ့ပွဲထဲမှာတင့်ကိုပါဝင်စေတယ်ဆိုတော့ကျွန်တော်နားလဲဖို့ဖြစ်တယ်။တနည်းဖြင့်အောင်ပွဲခံသောချီးမွမ်းခြင်းခုနပြောတဲ့ကျွန်တော်ဒီအောင်ပွဲထဲမှာကျွန်တော်ပါဝင်လိုက်ချင်ဖြစ်ကျွန်တော်များစွာသောအကျိုးကျေးဇူးတွေရတယ်ဟုတ်တယ်ဟုတ်တနည်းဖြင့်ယေရှုခရစ်တော်ရဲ့လှုပ်ဆောင်ပေးခဲ့တဲ့အောင်မြင်ခြင်းထဲမှာကျွန်တော်ပါဝင်လိုက်ချင်ဖြစ်ပါရရလေယေရှုခရစ်တော်ရရှိထားတဲ့အရာမှန်သမျှတိမ့်ပတ်ရရှိထားတဲ့ရန်သွေးဥစ္စာမှန်သမျှတနည်းဖြင့်ရှင်ဘုရင်ရဲ့ချီးမြှင့်ဂုဏ်ပြုပေးတဲ့အရာတွေမှန်သမျှကျွန်တော်ရရှိတယ်တနည်းဖြင့်ဝိညာဉ်ရမှာတော့ကျွန်တော်ဒီဘယ်လိုပြောမလဲကျွန်တော်ရရှိထားတဲ့အရာတွေလည်းရှိတယ်ဒါကတော့ကျွန်တော်ပုံဥပမာအနေနဲ့စစ်သူကြီးတိမ့်ပိုက်ရရှိတဲ့ဥစ္စာတွေသူရရှိတဲ့လက်ဆောင်ပန္နာတွေကျွန်တော်ပြောတာဖြစ်တယ်ဒါပေမဲ့ယုံကြည်သူအနေနဲ့ကျွန်တော်နံပါတ်1အောင်ပွဲခံတဲ့ချင်းဝင်ချက်ကျွန်တော်တက်တာပါရစေလဲဆိုရင်ကျွန်တော်တို့ကိုယ်ခန္ဓာကိုစမ်းမချင်းရရှိရဲနော်နံပါတ်1နံပါတ2ကကျွန်တော်တို့ကိုငွေကြီးပြဿနာတွေပေါ်မှာအောင်မြင်ခြင်းကိုပေးတယ်အောင်မြင်စေတယ်နံပါတ3ဇနီးနဲ့ခင်ပွန်းမိဘနဲ့သားသမီးများစသောလူလူချင်းဆက်ဆံရေး၌အောင်မြင်ခြင်းကိုရရှိစေတယ်ဆိုတော့ကျွန်တော်နားလည်ဖို့ဖြစ်တယ်။ Okay? နော်ခရစ်တော်လှူဆောင်ပေးခဲ့တဲ့ဒီအရာဒီပွဲထဲမှာတင်အတူကပွဲခံခြင်းဖြစ်တင်မှာရရှိတယ်ထပ်ပြီးမှရရှိတယ်ကောင်းချီးမင်္ဂလာပါလေဆိုရင်ခန္ဓာချမ်းမာခြင်းရှိတယ်ငွေကြီးကြီးပေါ်မှာအောင်မြင်ခြင်းရှိတယ်မိဘတွေသားသမီးတွေနော်မိဘနဲ့သားသမီးချဇနီးနဲ့ခင်ပွန်းချမ်းမာလူလူချင်းဆက်ဆံရေး၌အောင်မြင်ခြင်းကိုရရှိတဲ့အချိုးကျေးဇူးတွေပါထပ်မှန်ပြတင်ရရှိတယ်ဆိုတော့ကျွန်တော်နားလည်ဖို့ဖြစ်တယ်ဆိုတော့တနည်းဖြင့်မင်းယထာထဲမှာယေရှုနဲ့သူကျွန်တော်တို့အောင်ပွဲခံဖို့ကျွန်တော်ဝန်စားလိုက်ချဖြင့်တနည်းအဖြစ်အခုနပြောခန္ဓာကိုစမ်းမစေတယ်ဆိုတော့ဗာလဲဆိုရင်ယောဂါတွေကိုနိုင်ရတော့ခွင့်ဖျားရှင်ပေးတာဖြစ်တယ်အာမင်ပြီးငွေကြီးပြဿနာကိုနိုင်တယ်ဆိုတော့ငွေကြီးရဲ့ဖိနှိမ်ခြင်းကနေကျွန်တော်တို့ကိုလွတ်မြောက်စေတာဖြစ်တယ်เนาะတနည်းနောက်တစ်ခုဇနီးနဲ့ခင်ပွန်းเนาะမိဘနဲ့သားသမီးများချာလူလူချင်းဆက်ဆံရေးချာမှာကျွန်တော်အောင်မြင်စေရဲဆိုတာတနည်းအဖြစ်ကျွန်တော်နောက်ရှက်နိုင်တဲ့နတ်ဆိုးတွေလှုပ်ဆောင်ခြင်းကိုအောင်မြင်ကြော်လွှားစေနိုင်တာဖြစ်ပါတယ်ဟုတ်ပြီနော်တခုယောဂငွေကြီးဖိနှိမ်ခြင်းနတ်ဆိုးနင်းဆဲခြင်းတွေမှာကျွန်တော်တို့ကိုအောင်မြင်ခြင်းကိုပေးတော်ဖရာရှင်အဲ့ဒီအစားတနည်းအားဖြင့်ပြောရင်ကျွန်တော်ခန္ဓာချမ်းမာခြင်းငွေကြီးဆိုင်ရာပြဿနာပေါ်မှာအောင်မြင်ခြင်းနောက်တခုဇနီးနဲ့ခင်ပွန်းမိဘနဲ့သားသမီးများကြားထဲမှာရှိတဲ့ဆက်ဆံရေးလူလူချင်းဆက်ဆံရေးထဲမှာကျွန်တော်အောင်မြင်ခြင်းကိုပေးတယ်ဆိုတော့ကျွန်တော်နားလည်ဖို့ဖြစ်တယ်တော့ချင်နံပါတ်5ချီးမွမ်းခြင်းကပါလဲဆိုရင်ဖွင့်ပြခြင်းကိုယူဆောင်လာတယ်ဆိုတော့နားလည်ရတယ်49ခုမြောက်သောဆလာအပိုင်ငယ်၄တစ်ချက်လောက်သွားရအောင်ချီးမွမ်းချက်ပါလေဖွင့်ပြခြင်းကိုယူဆောင်လာတယ် Okay ချီးမွမ်းချက်ဘာဖြစ်လဲ Hello Hey
ဒီမှာလူတွေရှိကြသေးလားချီဆောင်ခြင်းများပါသွားကြလားမသိဘူးဆရာလာဆိုင်အတန်ပဲကြားရတယ်ဟယ်လိုအားလုံးအသက်ရှိသေးလားဟယ်လိုโอเคตะชู่แลโอ้ญาติมะเน่โอ้แชมเปี้ยนลีกดิบาชื่อท่าซอယောက်ျားလေးဆိုတော့เนเน่บอลလုံးမှန်ထားတာရယ်လဲရှိကောင်းရှိနိုင်တယ်ဆိုတော့ pay attention ခဏလောက်ပေါ့เนาะကျွန်တော်ဖျားနှုတ်ကပတ်တော့ခံယူနေတာဖြစ်တယ်ကျွန်တော် attention တွေကျွန်တော်အာယုံစူးစိုက်ခြင်းတွေတစ်ချက်လောက်ဒီနှုတ်ကပတ်တော့ပေါ့မယ်ခဏလောက်အာယုံထားရအောင်ဆိုတော့နံပါတ်5တော့ချက်ပါလေအခုမှဖွင့်ပြခြင်းရတဲ့ကြောင်းပြောမှာတချို့ဖွင့်ပြခြင်းတွေရနေလာတော့မသိဘူး revelation တွေနော်ကျွန်တော် vision တွေများမြင်နေလားမသိဘူးဖွင့်ပြခြင်းကဘယ်ကနေရလဲဆိုရင်ချီးမွမ်းခြင်းကဖွင့်ပြခြင်းကိုယူဆောင်လာဆိုတော့ကျွန်တော်နားလည်ဖို့ဖြစ်ပါတယ်ဆိုတော့49ခုမြောက်တော့ဆာလာအပိုင်ငယ်လေးနော်ပုံစကားတို့ကိုယ်နာကိုလှဲ့လဲနဲ့နဲ့တော့ရကိုစောင်းတည်၍ဖွင့်ပြပေးအမ်းတဲ့ပုံစကားတော့ကိုနာကိုလှဲ့၍လှဲ့လဲနဲ့နဲ့တော့ရကိုစောင်းတည်၍ဖွင့်ပြပေးအမ်းနော်ချီးမွမ်းခြင်းတဲ့မှာဖွင့်ပြခြင်းတွေရှိတယ်ဆိုတော့ဒါကဘယ်သူကြီးထားဆိုတော့ဒါဝိဘုရင်ကြီးအာဆာလံစရာပြဒါဝိဘုရင်ကြီးရေးထားတာဖြစ်တယ်သူရဲ့အသက်တာထဲမှာလဲချီးမွမ်းခြင်းတဲ့မှာဖွင့်ပြခြင်းတွေဖယားခင်ရဲ့နမိတ်လက္ခဏာတွေမှာစအများဆုံးမြင်တွေ့ရတယ်။တနည်းဖြင့်ရှောလူရဲ့လိုက်ချင်းခံရတဲ့အချိန်မှာလည်းဒီအတွေ့အကြုံကိုဘုရားရှင်ကသူ့ကိုပေးတွေ့တယ်လို့အဲ့ဒီမတိုင်ခင်သူ့အကြောင်းနေတဲ့ဘဝမှာပြင်လင်းနော်။ဘုရားရှင်ဖွင့်ပြခြင်းတွေများစွာသူချီးမွမ်းတဲ့ဖွင့်ပြခြင်းတွေရှိလို့ဒီဆာလံနော်ဆာလံချမ်းဒီစီးထွက်လာဖြစ်တယ်ဆာလံတချင်းဒီစီးထွက်လာတာဖြစ်တယ်။အာမင်။ဆိုတော့ချီးမွမ်းခြင်းမှာဖွင့်ပြခြင်းတွေရှိတယ်။အဲ့ဒီအရာကဒါဝိဘယင်ကြီးတို့ခက်မာတင်ရက်သွားတာပေါ့အခုအချိန်တည်းရှိနေတယ်ဟုတ်တယ်နော်ကျွန်တော်ဆက်ကင်ပါတို့ဆက်ထောင်တောင်းတို့ဆိုရင်တို့အာစင်ပေါ်မှာတို့ချီးမွမ်းရင်းနဲ့တချစ်အတ္တတွေဖွင့်ပြခြင်းတွေရလာတယ်အဲ့ဒီဖွင့်ပြခြင်းကနေစီးထွက်လာတဲ့အရာတွေအားဖြင့်ကျွန်တော်အတ္တတာမှာများစွာသောကောင်းကြီးမင်္ဂလာနဲ့တည်ဆောက်ခြင်းတွေရှိနေတယ်လေဟုတ်တယ်ဟုတ်သူတို့ချီးမွမ်းခြင်းနဲ့မှဘုရားရှင်ဖွင့်ပြတဲ့ကျွန်တော်အသက်တာထဲမှာထပ်မံပြီးစီးစင်းစေနေတယ်အဲ့ဒီစီးစင်းစေတဲ့အရာဖြစ်ကျွန်တော်အသက်တာမှာများစွာသောကောင်းချီးမင်္ဂလာထပ်မံပြီးမှသိမ့်ပတ်ရရှိရတယ်ဆိုတာကျွန်တော်အခုလက်တွေ့တာကတော့အခြေသွင်းထပ်ပြီးမှရှင်းပြစရာမလိုလောက်အောင်ကျွန်တော်ကြုံတွေ့ရတဲ့အရာဖြစ်ကျွန်တော်နားလည်နိုင်တာဖြစ်ပါတယ်နောက်တစ်ခုတော့ရအောင်ချီးမွမ်းခြင်းတော့ချက်နံပါတ်6ချီးမွမ်းခြင်းကဘာဖြစ်စေလဲဆိုတော့နမိတ်လက္ခဏာများအတွက်တင့်ကိုပြင်ဆင်ပေးတယ်။အာမင်။ဟုတ်ပြီနော်။နမိတ်လက္ခဏာများအတွက်တင့်ကိုပြင်ဆင်ပေးတယ်ဆိုတော့ကျွန်တော်နားလည်ဖို့ဖြစ်တယ်။ဟုတ်ပြီ။တနည်းအားဖြင့်ပေါ့နော်။ဓမ္မဟောင်းကျမ်း၌တုံးထားတဲ့ကယ်တင်ခြင်းနဲ့ဓမ္မတိကျမ်းတုံးထားတဲ့ကယ်တင်ခြင်းကဝိညာဉ်ကယ်တင်ရုံတစ်ခုပဲမဟုတ်ဘူးเนาะကျွန်တော်ဒီဘုရားခင်ပေးတဲ့ကျွန်တော်ကယ်တင်ခြင်းကလေဝိညာဉ်တစ်ခုလည်းပဲကယ်တင်တာမဟုတ်ဘာလဲဝိညာဉ်ကိုသာကယ်တင်ဒီမဟုတ်ဘယ်အရာတွေကယ်တင်လဲခန္ဓာစိတ်လည်းပါတယ်အာမင်ဆိုတော့ကယ်တင်ခြင်းရတဲ့ခါမှာကျွန်တော်ဝိညာဉ်ကယ်တင်ခြင်းရတာနံပါတ်1ဟုတ်တယ်အဲ့ဒါပြီးဘာလဲစိတ်လည်းပါတယ်ခန္ဓာလည်းပါတယ်ဟုတ်ပြီเนาะစိတ်လည်းပါတယ်ခန္ဓာလည်းပါတယ်။တနည်းအားဖြင့်ခန္ဓာပါတော့ကျွန်တော်မရှိမလဲ။အနာငိမ့်ချင်းတွေလည်းရှိတယ်။အနာကိုယ်ကိုယ်တိုင်လည်းအနာငိမ့်ချင်းတွေခံစားရသလိုเนาะကျွန်တော်ချီးမွမ်းခြင်းတဲ့မှာဒီနမိတ်လက္ခဏာတွေတွေ့ရတယ်။ကျွန်တော်အရင်တော့ပေါ့เนาะခုတော့ဩစတြေးလျရောက်သွားပြီ။နုချစ်ပေါ့เนาะ။သူဆိုပြောတတ်တယ်။ကျွန်တော်ချီးမွမ်းခြင်းတဲ့မှာသူပါဝင်အချိန်မှာသူ့ရဲ့ယောဂါတွေပျောက်သွားတယ်ဆိုတော့ခဏပေါ့เนาะ။သူတယောဂလည်းသူလည်းနည်းနည်းများတယ်ထင်တယ်။တခါလေခါနာလိုက်တခါလေချောင်းဆိုးတာနာစည်းတာတွေမှဆပ်ပေါ့နော်။အဲ့ဒါတွေခါနာတာလည်းပျောက်တယ်ဆိုတော့သူတက်သိခံလာတာတွေကျွန်တော်တို့ကြားရတယ်။ပြီးနောက်တချို့မိခင်ကြီးတွေလည်းပေါ့နော်။ကျွန်တော်ဒီချီးမွမ်းခြင်းထဲမှာနမိတ်လက္ခဏာတွေကြုံတွေ့ရတယ်ဆိုတော့ကျွန်တော်ခဏဘုရားရှင်မြင်တွေ့စေတယ်။အာမင်။ဒါကဒီအချောင်းအရာတွေကျွန်တော်လုံးဝဘုရားကအသက်ရှင်တဲ့ဘုရားဖြစ်တယ်သူကတိအတိုင်းတက်တည်ပြုတ်နေတဲ့ဖျားဖြစ်တယ်ဆိုတော့ကျွန်တော်အတ္တတာထဲမှာ
မြင်တွေ့စေတဲ့အရာတနည်းဖြင့်ဘုရားခင်ကချီးမွမ်းချီးမွမ်းထိုက်တန်သောဘုရားရှင်ဖြစ်တယ်ဆိုတာအမြဲတမ်းတက်တည်ပြနေသောဘုရားရှင်ဖြစ်တယ်နော်ဆိုတော့တင့်ရဲ့အတ္တတာမှာဒီချီးမွမ်းဖို့တဲ့တင့်ကိုပြောတဲ့အရာဒီနော်ဘုရားခင်ကချီးမွမ်းချန်ထိုက်တန်သောဘုရားရှင်ဖြစ်လို့ချီးမွမ်းတာလည်းဟုတ်တယ်နောက်တစ်ခါဒီအရာကကျွန်တော်အတ္တမှာနမိတ်လက္ခဏာတွေပုံမှုပြီးမှဖြစ်ပွားစေဖို့ကျွန်တော်အစဉ်သင်ဖြစ်စေတယ်အာမင်ချီးမွမ်းနဲ့ချီးမွမ်းတဲ့ခါမှာနမိတ်လက္ခဏာမြင်တွေ့ရတယ်အဲ့ဒီအရာအတွက်နောက်တစ်ခါเนาะကျွန်တော်ချီးမွမ်းဖို့ကလည်းထပ်ပြီးမှဝင်မလေးတော့ဘူးနမိတ်လက္ခဏာကြုံတွေ့ရတယ်ဆိုရင်ကျွန်တော်ကြောက်စရာဖြစ်နေမှမြင်တော့ပဲနဲ့ပေါ့เนาะဒီအရာရဲ့အရာတော့ကျွန်တော်တည်သွားတယ်တည်သွားတဲ့အချိန်မှာပို့ပြီးမှချီးမွမ်းတယ်ပို့ပြီးမှလည်းကျမ်းမာခြင်းတွေရတယ်ဒါကကျွန်တော်အတွက်အမြဲတမ်းတနည်းဖြင့်သင်ပါရာစီတမောတွေဆောင်ထားတာတဲ့ဒီချီးမွမ်းချင်ဆောင်ထားရင်ပို့ပြီးမှအဆင်ပြေတယ်เนาะနော်ဒီအကိုက်ခဲပျောက်စေတယ်ကျွန်တော်အခါနာကိုဒီကိုက်ခဲတဲ့အရာတော့ပျောက်ကင်းစေနိုင်ပေမဲ့ဘယ်မှာသွားထီလဲဆိုတော့ကျွန်တော်ကြောက်ခတ်မှာသွားထီတယ်ခင်ဗျဆိုတော့ချီးမွမ်းချက်ကျွန်တော်ကြောက်ခတ်မှာလည်းမထီဘူးအာမင်ပူတော်မှာကျမ်းမာစေတယ်လူကိုခန္ဓာလည်းကျမ်းမာစေတယ်တကယ်တင်ချီးမွမ်းလို့လို့ချွေးတွေပါတွေထွက်တယ်ဆိုတော့ဒါလေ့ကျင့်ခန်းလုပ်ထားပြီးသားလည်းဖြစ်သွားတယ်နော်အများကြီးအကျိုးထူးတွေရှိတယ်ဆိုတော့ကျွန်တော်အာမြင်တွေ့ရတနည်းအားဖြင့်သူများရဲ့အပေါ်မှာနမိတ်လက္ခဏာမဖြစ်ရင်တောင်မှကိုယ့်အပေါ်မှာနမိတ်လက္ခဏာဖြစ်နေဖို့အရေးကြီးတယ်အာမင်အာမင်တော့တင်ချီးမွမ်းတာမလျှော့ဖို့ကျွန်တော်အားပေးခြင်းတယ်မိခင်ကြီးစပီချီးမွမ်းပါအာမင်မိခင်ကြီးနောက်ကိုဖခင်ကြီးတွေလည်းလိုက်လာမယ်လူငယ်တွေလည်းလိုက်လာမယ်နော်အားလုံးလိုက်လာမယ်ချီးမွမ်းမှာဖခင်ကိုချီးမွမ်းတာပဲကျွန်တော်လူကိုချီးမွမ်းတာမဟုတ်ဘူးလူတွေအတွက်တော့အမြင်မတင့်တယ်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်နော်အားချီးလို့မလာလိုက်တာကကွက်ကလည်းမမှန်ဘူးအဲနော်အဲ့လိုဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ဒါကကျွန်တော်လူကိုချီးမွမ်းနေရမဟုတ်ဖခင်ကိုချီးမွမ်းနေတာဖြစ်တဲ့အတွက်ကျွန်တော်ချီးမွမ်းခြင်းမလျှော့ဖို့အတွက်ကျွန်တော်အားပေးခြင်းပါတယ်ဟုတ်ပြီနော်နောက်ဆုံးတစ်ခုသွားရအောင်နောက်ဆုံးတစ်ခုပါလေတော့ချက်ခုနှစ်ကချီးမွမ်းခြင်းဒီဖယားခင်မျက်မှောက်တော်သို့သွားရလမ်းဖြစ်တယ်ဆိုပါလေချီးမွမ်းချက်ပါလေဘယ်ကိုသွားတာလဲကဲ TV ကိုသွားတာမဟုတ်ဘူးနော်နော်ရှိုးပွဲကိုသွားတာမဟုတ်ဘူးနော်ချီးမွမ်းချက်ဘာဖြစ်စေလဲဖယားသခင်ရဲ့မျက်မှောက်တော်ကိုသွားရလမ်းဖြစ်တယ်ဆိုတာကျွန်တော်နားလည်ဖို့ဖြစ်တယ်ဆိုတော့ဟုတ်ပြီကျွန်တော်ညဖြင့်ဒါကချီးမွမ်းခြင်းအာဇာယဟုတ်ပြီကျွန်တော်ဒီ50ခုမြောက်သောစာလံကိုကျွန်တော်တစ်ချက်လောက်ကြည့်အောင် sorry ကျွန်တော်မှားသွားတယ်150ခုမြောက်သောစာလံနံပါတ်1မှာအပိုင်ရဲ့တင်မှာပါရေးထားလဲဆိုတော့တန်ရှင်းရဌာနတော်၌ဖရာသခင်ကိုချီးမွမ်းကြလော့ဘုန်းတော်ထင်ရှားရာကောင်းခင်မျက်နှာချက်ပေါ်မှာချီးမွမ်းကြလော့ထူးဆန်းသောတကူတော်များကြောင့်ဖရာသခင်ကိုချီးမွမ်းကြလော့အလွန်တရာကြီးမြတ်တော်မူခြင်းရှိသည့်တိုင်ချီးမွမ်းကြလော့နောက်တစ်ခုတဘိုးမို့လဲဖရာသခင်ကိုချီးမွမ်းကြလော့တယောနဲ့အဆောင်ကိုတီးလဲချီးမွမ်းကြလော့ဘတ်တာတီးလဲကားခုံလည်းနဲ့ချီးမွမ်းကြလော့ဂျိုးနဲ့ပြည်ဆောင်သောတူရိယာကိုတီးလဲနဲကရာကိုမဟုတ်လဲချီးမွမ်းကြလော့အတန်ကျဲသောတန်လွင်ကိုတီးလဲချီးမွမ်းကြလော့အကြီးဆုံးသောလင်းကွင်းကိုလည်းတီးလဲချီးမွမ်းကြလော့နောက်ဆုံးအသက်ရှိသောသူအပေါင်းတို့သည်ထောင်ရဘုရားကိုချီးမွမ်းကြစေဟာလေလုယာအာမင်ဆိုတော့ဆာလံဇာကနော်သူ့ရဲ့ရေးထားတဲ့ဒီဆာလံတချင်းတွေဘာနဲ့အဆုံးသတ်ထားလဲဆိုတော့ချီးမွမ်းခြင်းနဲ့ပဲအဆုံးသတ်ထားတယ်ဆိုတော့ကျွန်တော်မြင်တွေ့ရတယ်ဟုတ်တယ်နော်ဆိုတော့နံပါတ်1အနေနဲ့ကျွန်တော်ဒီချီးမွမ်းခြင်းဘုရားခင်မြတ်ဘောတော့တို့သွားရလမ်းဖြစ်တယ်ဆိုတဲ့အရာမှာလေ့လာခြင်းတဲ့အရာတစ်ခုရှိတယ်နော်လမ်းညွန်ချက်တစ်အနေနဲ့မှတ်ထားပါကျောက်ဘယ်သူကိုချီးမွမ်းရမလဲနော်အငယ်တစ်မှာပြောထားတယ်တန်ရှင်းရဌာနတော်ဌာနတော်၌ဘယ်သူကိုချီးမွမ်းရမလဲဟယ်လိုကျမ်းပိုက်တစ်ချက်လောက်ထိုးပေးပါဟုတ်ပြီတန်ရှင်းဌာနတော်လည်းဘယ်သူကိုချီးမွမ်းရမှာလဲခြေစုပ်တင်နေမီဒီယာ team ကဲတော့တယ်နော်ရောကျမ်းစာတွေကျမ်းစာကျွန်တော်အားလုံးပါတဲ့ကျမ်းစာတွေမှာဖွင့်ထားပေးတယ်နော်ဆိုတော့ကျွန်တော်ကြည့်ရအောင်ဘယ်သူကိုချီးမွမ်းရမှာလဲဘုရားခင်ကိုချီးမွမ်းမယ်ဟုတ်တယ်နော်
ဘယ်နေရာမှာလဲတန်ရှင်းရာဌာနတော်၌ဖရာသခင်ကိုချီးမွမ်းကြလော့နံပါတ်1လမ်းညွှန်ချက်နေနဲ့ဖရာသခင်ကိုကျွန်တော်ဘာကြောင့်ချီးမွမ်းရမလဲဘာကြောင့်ချီးမွမ်းရမလဲဟယ်လိုဖရာဖြစ်လို့လားအပိုင်ငယ်နှစ်ကိုတစ်ချက်လောက်ထိုးပေးပါပြီဘာကြောင့်ချီးမွမ်းရမလဲဒီမှာရေးထားတဲ့ဆိုကျွန်တော်ဖတ်ရအောင်သူစန်းတော့တကိုးတော်မြတ်ကြောင့်ဖရာခင်ကိုချီးမွမ်းကြနောက်ကိုရှိတဲ့အလွန်တရာချီးမြတ်တော်မူခြင်းရှိသည့်အတိုင်းချီးမွမ်းကြလို့နော်ဖရာခင်ကဘယ်လိုဖရာလဲဆိုတော့အလွန်တရာချီးမြတ်တော်မူခြင်းရှိသောဖရာခင်ဖြစ်တယ်အာမင်ဆိုတော့အကြီးကြီးနော်တနည်းဖြင့်ဖရာရဲ့တန်နိုင်ခြင်းကိုလည်းဆိုလိုတယ်ထူးဆန်းသောတကူတော်များကြောင့်ဘုရားခင်ကိုချီးမွမ်းမယ်ပြီးအလွန်တရာကြီးမြတ်တော်မူခြင်းရှိသည့်တိုင်ဘုရားခင်ကိုချီးမွမ်းမယ်တနည်းအားဖြင့်နော်ဘုရားခင်ကဘယ်အရာတွေဖန်ဆင်းလဲဟယ်လိုဟယ်လိုဟယ်လိုဘာတွေဖန်ဆင်းလဲဘုရားခင်ကဆမကအမှုတော်ဆောင်ပီတာရယ်နော်အားလုံးအချုပ်ကိုပြောလိုက်တယ်ဘာကိုဖန်ဆင်းလဲဆိုတော့ခတ်သိမ့်တော့ရတယ်ဟုတ်တယ်ခတ်သိမ့်တော့ရခတ်သိမ့်တော့ရတဲ့မှာကျွန်တော်ဘာလာပါပါတယ်နော်ဆိုတော့ဘုရားခင်ကအရာအားလုံးကိုဖန်ဆင်းတယ်ဆိုတော့မထူးဆန်းဘူးလားကျွန်တော်ဖန်ဆင်းနိုင်လားကျွန်တော်မဖန်ဆင်းနိုင်ဘူးနော်ဖန်တီးတာတော့ရတယ်ဒါပေမဲ့ကျွန်တော်မဖန်ဆင်းနိုင်ဘူးဖန်တီးတာနဲ့ဖန်ဆင်းတာနဲ့မတူဘူးโอเคเนาะဆိုတော့ကျွန်တော်တို့ကဖန်တီးနိုင်တယ်ဘာဖြစ်လို့လဲဘုရားခင်ပေးတဲ့ဉာဏ်ပညာအပြင်เนาะဘုရားခင်ဖန်ဆင်းရှင်ဖြစ်တယ်သူဖန်ဆင်းတော့သူဖြစ်တယ်ကျွန်တော်တို့ကတော့ဘုရားဖန်ဆင်းတဲ့အရာထဲကပြန်ပြီးမှဘုရားဖွင့်ပြတော့ပြန်ပြီးမှဖန်တီးကြတယ်မိုက်ခရိုဖုန်းတွေဖန်တီးတယ်မီးတွေဖန်တီးတယ်ဟုတ်တယ်เนาะအတန်ချဲဆက်တွေဖန်တီးတယ်ဆိုတော့ကျွန်တော်တို့တော့ဖန်ဆင်းနိုင်တဲ့သူတွေမို့ဘုရားခင်သည်ထူးဆန်းသောတကူတော်များနဲ့အရာခသိန်းကိုဖန်ဆင်းတော်မူသောဘုရားရှင်ဖြစ်တယ်။နောက်တစ်ခုကပါလဲဆိုရင်လူသားတို့ရဲ့ဟိုအဖြစ်ကနေသူ့ရဲ့အလွန်ကြီးမားတဲ့မဟာမေတ္တာနဲ့လွတ်မြောက်ဖို့ရန်လှုပ်ဆောင်ပေးသောဘုရားရှင်ဖြစ်တယ်။အာမင်။ဆိုတော့လမ်းညွှန်ချက်သုံးသပ်မယ်။ဆိုတော့အဲ့လိုကြီးမြတ်တဲ့ဘုရားနော်အာကျွန်တော်ဘုရားခင်ကိုချီးမွမ်းဖို့ကလည်းသိပြီ။ဘာကြောင့်ချီးမွမ်းရလဲဆိုတာလည်းသိပြီ။ဆိုရင်ဖရာတခေကိုကျွန်တော်နံပါတ်3နဲ့ဘယ်လိုချီးမွမ်းရမလဲအပိုင်ငယ်3 4 5ကျွန်တော်ကြည့်ရအောင်တပိုးမို့လဲဖရာခင်ကိုချီးမွမ်းကြလော့ဟုတ်လားဟုတ်တယ်နော်ဘာပါလဲတပိုးမို့ပြီးမှဖရာရှင်ကိုချီးမွမ်းမယ်နောက်တယောနဲ့ဆောင်းကိုတီးလဲချီးမွမ်းကြလော့နောက်တစ်ခုပတ္တာတီးလဲကားခုံလဲနဲ့ချီးမွမ်းကြလော့နောက်တစ်ခုကျိုးနဲ့ပြည့်စုံသောဒုရိယာကိုတီးလဲနဲခရာကိုမုတ်လဲချီးမွမ်းကြတော့နောက်တစ်ခုအတန်ချေသောတန်လွင်ကိုတီးလဲချီးမွမ်းကြတော့နောက်ခုအကြီးဆုံးသောလင်းကွင်းကိုလဲတီးလဲချီးမွမ်းကြတော့တဲ့ဆိုတော့ကျွန်တော်ဘယ်လိုချီးမွမ်းရမလဲမပြောတော့ဘူးဒီမှာအကုန်လုံးပါပြီးပြီဆိုတော့တစ်ချက်လောက်music team နဲ့ worship team နဲ့တက်လာစေချင်တယ်နော်ကျွန်တော်အကြောင်းအရာလေးတွေကျွန်တော်ပြောသွားပြီးပြီအဲ့ဒီအကြောင်းအရာတွေကျွန်တော်ကြားဘဟုတုတအနေနဲ့ကြားရုံတက်တက်နဲ့ကျွန်တော်မပြီးသွားစေဘူးနှုတ်ကပတ်တော်ဖြစ်တဲ့အတွက်ကျွန်တော်အသက်တာထဲမှာဒီနှုတ်ကပတ်တော်ကိုတုံ့ပြန်ဖို့အတွက်ကျွန်တော်ဒီနေ့မှာအားလုံးကိုဖိတ်ခေါ်ခြင်းတယ်အာမင်